ားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့လာမယ့်တောက်ကြနေ့မှာတော့ပြင်သစ်လိပြိုင်ပွဲရဲ့2020-2021ရာသီကိုစတင်တော့မှာဖြစ်ပါတယ်တောက်ကြနေ့မှာပြင်သစ်လိကမာဆေးနဲ့စိတ်အန်တီယိုတို့ရဲ့ပွဲနဲ့ပွဲထွက်ဖို့စီစဉ်ထားပေမဲ့မာဆေးအသင်းမှာကိုဗစ်ရောဂါခံစားနေရတဲ့ကစားသမားက၄ယောက်ထိရှိခဲ့တာကြောင့်အဲ့ဒီပွဲစဉ်ကိုရွှေ့ဆိုင်းသွားရပြီဖြစ်ပါတယ်ပြင်သစ်ဘောလုံးဖွဲ့ချုပ်ကတော့အဲ့ဒီပွဲစဉ်ကိုလာမယ့်စက်တင်ဘာ16-19ရက်နေ့မှာပြန်လည်ကစားဖို့စီစဉ်ထားတယ်လို့ဆိုတာပါဒါကြောင့်ပြင်သစ်လိပွဲစဉ်တွေကိုစနေနေ့မှာဘော်ဒိုးနဲ့နန့်စ်အသင်းတို့ရဲ့ပွဲနဲ့စတင်မှာဖြစ်ပြီးဒီတစ်ပတ်မှာတော့ပြင်သစ်လိက10ပွဲထိကစားမှာပါချန်ပီယံလိဂ်ကိုဝင်ရောက်ရှင်ပြိုင်နေတဲ့လီယွန်နဲ့ PSG တို့ကြောင့်ပြင်သစ်လိကချစ်ပွဲတာရှင်ပြိုင်မှာလည်းဖြစ်ပါတယ်တခါ CD Club Inter Milan တင်းကတော့သူတို့ရဲ့တိုက်စစ်မှုလိုထာရိုမာတီနက်စ်ကို La Liga Club ကကမ်းလှမ်းမှုတစ်ခုပြုလုပ်လာတယ်လို့ဆိုပါတယ် Barcelona တင်းကတော့တိုက်စစ်မှု Antoine Griezmann နဲ့အလိုက်ပေးပြီး Martinez ကိုခေါ်ယူဖို့ကြိုးပမ်းမှုတွေပြုလုပ်လာတာပါ Inter နီးပြ Antonio Conte က Lukaku နဲ့ Griezmann အတွဲကိုလိုလားလျက်ရှိနေပြီးအဲ့ဒီအပြောင်းအရွှေ့ကိုလက်ခံပွဲရှိတယ်လို့ဆိုတာပါလာမယ့် 2020-2021 England Premier League ရာသီရဲ့ပွဲစဉ်တွေကိုတော့ August 21ရက်နေ့မတိုင်မီထုတ်ပြန်ကြေညာသွားမယ်လို့ဆိုပါတယ် Premier League ဘက်ကရာသီဖွင့်ပွဲစဉ်တွေကိုတရားဝင်ထုတ်ပြန်ထားခြင်းမရှိပေမဲ့ Media တွေမှာဖော်ပြမှုအရ Arsenal သင်းနဲ့ Manchester United တို့ရဲ့ပွဲစဉ်နဲ့ England Premier League ကိုစပွဲရှိတယ်လို့ဆိုရပါ Premier League ပွဲတွေကိုတော့လာမယ့် September 12ရက်နေ့မှာစတင်မှာဖြစ်ပြီး August 29ရက်နေ့မှာတော့ Premier League Champion Liverpool နဲ့ FA Cup Champion Arsenal တို့က Community တိုင်းပွဲနဲ့စတင်ပြီးတော့ရာသီသစ်ကိုစတင်မယ်လို့ဆိုရပါနမဲကျော် PSG သင်းကလည်းလာမယ့်ရာသီမှာကွင်းလယ်ကစားမတစ်ယောက်ကိုခေါ်ယူဖို့ကြိုးပမ်းနေပြီး Leicester City ရဲ့ကွင်းလယ်လူ NDD နဲ့ Barcelona ရဲ့ကွင်းလယ်ကစားမ Arturo Vidal ကိုခေါ်ယူဖို့ကြိုးပမ်းလာပါတယ် PSG ဘက်ကမရာသီမှာကစားမအချို့ကိုရောင်းချဖို့ပြင်ဆင်နေသလိုသူတို့ရဲ့ကွင်းလယ်ကစားမ Gil ကိုလည်းရောင်းထုတ်ပွဲရှိလာကြောင်း Vidal နဲ့ NDD တို့နဲ့အစားထိုးဖို့စီစဉ်နေတာပါဒီနေ့ရာသီအတွင်းမှာလီဖလားပြိုင်ပွဲတစ်လုံးကအောင်မြင်မှုရခဲ့ပြီးကြာရှုံးမှုတွေများစွာရှိခဲ့တဲ့ Manchester City ကတော့လာမယ့်ရာသီမှာကစားမ3ယောက်လောက်ထိခေါ်ယူသွားမယ်လို့ဆိုပါတယ်။လက်ရှိမှာတော့ City ကတောင်ပံကစားမ Ferran Torres နဲ့နောက်ခံလူ Nathan Ake တို့ကိုခေါ်ယူထားပြီးဖြစ်ပေမဲ့ Inter Milan ရဲ့တိုက်စစ်မှု Lautaro Martinez နဲ့ David Silva ရဲ့နေရာမှာအစားထိုးနိုင်မဲ့ကွင်းလယ်ကစားမတစ်ယောက်နဲ့ဘိုနောက်ခံလူတစ်ယောက်ပဲဖြစ်တယ်လို့ဆိုရပါ။ Manchester City ရဲ့ဝါရင်ကိုယ်တော် Claudio Bravo ကတော့ကလပ်သင်းကနေစာချုပ်သက်တမ်းကုံဆုံးပြီဖြစ်လို့အက်တီဟက်ကိုစွန့်ခွာသွားခဲ့ပြီဖြစ်ပါတယ်38နှစ်အရွယ်ရှိတဲ့ချီလီဂိုးမာကစီတီကို2016ခုနှစ်မှာပြောင်းရွှေ့လာခဲ့တာဖြစ်ပြီး၄နှစ်ကျော်ကာလအတွင်း62ပွဲကစားပြီး120 clean sheet ရခဲ့သူလည်းဖြစ်ပါတယ်လက်ရှိမှာတော့ Bravo ကလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာသွားပြီဖြစ်လို့ Manchester City နီးပြဟောင်း Manuel Pellegrini ကင်တွယ်နေတဲ့ Real Madrid ကိုပြောင်းဖို့နှီးဆက်နေတယ်လို့ဆိုရပါတခါ Liverpool တင်းကလည်းသူတို့ရဲ့လူငယ်ကစားမဘရစ်တာကိုအငှားချဖို့စဉ်းစားနေပါတယ်ပြီးခဲ့တဲ့ရာသီမှာဆွမ်စီကိုအငှားသွားကစားခဲ့တဲ့သူကိုပရီးမီယာလိဂ်ကအက်စတိုမီလာအပါအဝင်ချန်ပီယံရှစ်ကလပ်တွေကလည်းခေါ်ယူဖို့ကြိုးပမ်းနေချိန်ယာဂန်ကလော့ကတော့လာမယ့်ရာသီမှာအသင်းတွက်အသုံးဝင်နိုင်တဲ့ကစားမတစ်ယောက်ဖြစ်ဖို့နောက်တရာသီလောက်ထိအငှားချဖို့စီစဉ်နေတာလည်းဖြစ်ပါတယ်လီဗာပူးဟာတစ်ချိန်တည်းမှာပဲသူတို့ရဲ့ကြံ့ခိုင်ရေးမှုဟောင်းခရစ်မော်ဂန်ကိုပြန်လည်ခေါ်ယူလိုက်ပြီဖြစ်ပါတယ်မော်ဂန်ဟာအာဆနယ်သင်းမှာ2016ခုနှစ်ကနေ2020ခုနှစ်ထိ၄နှစ်ကြာတာဝန်ထမ်းဆောင်ခဲ့ပြီးမှလီဗာပူးကိုပြန်လည်ရောက်ရှိလာခဲ့သူပါလီဗာပူးမှာ၁၀နှစ်ကြာတာဝန်ထမ်းဆောင်ခဲ့ပြီးမှအာဆနယ်နဲ့လမ်းခွဲပြီးမှလီဗာပူးကိုပြန်လည်ရောက်ရှိလာခဲ့သူလည်းဖြစ်ပါတယ်ပရီးမီယာလိဂ်ကလပ်ဝူဗာဟန်တန်အသင်းကလည်းဂျူဗန်တက်စ်ကကမ်းလှမ်းလာတဲ့ရာအူဟီမီနက်စ်ဘောကမ်းလှမ်းမှုကိုပယ်ချလိုက်ပြီဖြစ်ပါတယ်စီတီအေကလပ်ကသူတို့ရဲ့ကွင်းလယ်ကစားမအာရွန်ရမ်ဇေးအပါအဝင်ကစားမအချို့နဲ့ကမ်းလှမ်းမှုပြုလုပ်ခဲ့ပေမဲ့ဝူဗင်ကရောင်းချဖို့မရှိဘူးလို့ဆိုရပါဂျူဗန်တက်စ်ကတော့ရာအူဟီမီနက်စ်ကိုခေါ်ယူဖို့အဆင်မပြေဖြစ်ခဲ့ပြီးနောက်အာဆနယ်သင်းရဲ့တိုက်စစ်မှုအလက်ဇန္ဒားလာကဇက်ကိုပြောင်းလဲစိတ်ဝင်စားလာတယ်လို့ဆိုပါတယ်ဂျူဗန်တက်စ်ဟာတစ်ချိန်တည်းမှာပဲဒူရင်းမှာအနာဂတ်မရှိနိုင်တဲ့အာရွန်ရမ်ဇေးကိုရောင်းချဖို့ပြင်ဆင်နေပြီးမန်ချက်စတာယူနိုက်တက်ရဲ့ကွင်းလေကစားမဖောဖောပါနဲ့အလိုက်ပေးကမ်းလှမ်းဖို့ကြိုးပမ်းနေပါတယ်ဆောပိုင်းတုန်းကတော့ဟော်လိုဒီဘာလာနဲ့ဖောဖောပါကိုလဲလှယ်ပြုလုပ်ဖို့ကြိုးပမ်းမှုတွေပြုလုပ်ခဲ့သလိုဒေါက်ကလက်ကော့စတာအပါဝင်ကစားမအချို့နဲ့လည်းကမ်းလှမ်းမှုပြုလုပ်ခဲ့တာပါ United ကတော့သူတို့ရဲ့ပြင်သစ်ကွင်းလေကစားမကိုစာချုပ်သစ်ချုပ်ဆိုဖို့ကြိုးပမ်းနေခြင်း Juventus အသင်းက Aaron Ramsey နဲ့ပြောင်းရွှေ့ခြင်းဝင်တချို့နဲ့ကမ်းလှမ်းသွားပွဲရှိနေပြီး Premier League ကလပ်အသင်းကတော့လက်ခံစဉ်းစားသွားပွဲရှိတယ်လို့ဆိုရပါဖောပါအနေနဲ့2021ခုနှစ်မှာစာချုပ်သက်တမ်းကုန်ဆုံးမှာဖြစ်ပေမဲ့သူ့ရဲ့အနာဂတ်ကတော့လက်ရှိချိန်ထိဆုံးဖြတ်ချက်ချရသင့်မရှိသေးကြောင်းမီဒီယာတွေမှာဖော်ပြထားတာလည်းဖြစ်ပါတယ်။မ
မန်ချက်စတာယူနိုက်တက်ကတော့နွေရသည်မှာထိတ်တန်းအဆင့်ရှိတဲ့ကစားသမားတွေကိုခေါ်ယူနိုင်ဖို့အသင်းကကစားသမား6ဦးကိုပြောင်းရွှေ့ဈေးကွက်ကိုတင်လိုက်ပြီဖြစ်ပါတယ်ယူနိုက်တက်ဘက်ကပြောင်းရွှေ့ဈေးကွက်တင်တဲ့ကစားသမားတွေကတော့နောက်ခံလူစမောလင်းဂျုံးမာကော့စ်ရိုဟိုနဲ့ဂျက်စီလင်ကာဒဲလွန်နဲ့အန်ဒရီဖရဲရာတို့ပဲဖြစ်ပြီးအဲ့ဒီကစားသမားတွေကိုရောင်းချပြီးရရှိတဲ့ငွေနဲ့ဂျေဒန်ဆန်ချိုကိုပြန်လည်ခေါ်ယူဖို့ရှိတယ်လို့ဆိုတာပါနမဲကျော်အီတလီဂျာနယ်လစ်ဖာဘရီဇီယိုကတော့ယူနိုက်တက်အနေနဲ့ဆန်ချိုကိုခေါ်ယူနိုင်ဖို့မျှော်လင့်နေစေဖြစ်ကြောင်းနဲ့နောက်ထပ်တစ်ကြိမ်မြင်မာတဲ့ကံလမ်းမှုမျိုးနဲ့ထပ်မံချိုးပန်းသွားဖို့ရှိတယ်လို့ဆိုရပါ Chelsea တင်းရဲ့ director ဖြစ်တဲ့ Marina ကတော့ကလပ်သင်းနေနဲ့လမ်းပတ်ခေါ်ယူနေတဲ့ကစားသမားတွေကိုခေါ်ယူခွင့်ပေးဖို့ခွင့်ပြုလိုက်ပြီဖြစ်ပါတယ် Marina ကတော့လမ်းပတ်ခေါ်ယူဖို့ချိုးပန်းနေတဲ့နောက်ခံလူဘန်ချေဝဲ John Stone နဲ့လူးဣစ်တန်တို့ကိုခေါ်ယူခွင့်ပေးလိုက်တာပါ Chelsea ဘက်ကအဲ့ဒီကစားသမား3ယောက်ကိုခေါ်ယူဖို့ကြိုးပမ်းနေပြီးမြင်မာတဲ့ပြောင်းရွှေ့ခြင်းဝင်တဲ့အသုံးပြုရပွဲရှိနေရပါ Lampard ကတော့ Van Cheewe ကို65သန်း John Stones ကိုပေါင်သန်း30နဲ့လူးဣစ်တန်ကိုပေါင်သန်း40လောက်နဲ့အသုံးပြုရပွဲရှိနေရပါ Chelsea အနေနဲ့ကစားသမားတွေရောင်းချမှုကနေအနည်းဆုံးပေါင်သန်း100နဲ့150ကြားရရှိဖို့လိုအပ်တယ်လို့ဆိုရပါ Chelsea ဘက်ကအဓိကကွင်းလင်ကစားသမား Angolo Kanté Jorginho အပါအဝင်မလိုအပ်တဲ့ကစားသမားတွေကိုရောင်းထုတ်ဖို့ပြင်ဆင်နေပြီးဂါမာရောင်းချငွေကနေခိုင်ဟာဗန်နဲ့ရန်အော့ဘလက်တို့ကိုခေါ်ယူဖို့ဆက်ပြီးကြိုးပမ်းသွားပွဲရှိနေတာပါမန်ချက်စတာစီးတီးနဲ့အင်္ဂလန်လူဝေးစင်ရဲ့ဂိုဒမာဟောင်းဂျိုဟတ်ကတော့ထော့တနမ်ဟော့စပါကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ပြောင်းရွှေ့သွားခဲ့ပြီဖြစ်ပါတယ်33နှစ်အရွယ်ရှိတဲ့အင်္ဂလန်ဂိုဒမာဟောင်းကဗန်လီကနေထွက်ခွာခဲ့ပြီးနောက်သင်းလက်မှတ်ဖြစ်နေတာဖြစ်ပြီးစပါးရဲ့နီးပြဂျိုဆေမွန်ညိုကနှစ်နှစ်စာချုပ်နဲ့ခေါ်ယူခဲ့တာပါဂျိုဟတ်ကတော့ပြီးခဲ့တဲ့အင်္ဂါနေ့မှာစပါးနဲ့ဆိတ်ဆင်မှုအောင်မြင်ခဲ့ပြီးနောက်2022ခုနှစ်ထိစာချုပ်သက်တမ်းချုပ်ဆိုခဲ့ပြီးပါသင်းရဲ့အရန်ဂိုဒမာဖြစ်ရှိလာတော့မှလည်းဖြစ်ပါတယ်စပါးဟာတစ်ချိန်တည်းမှာပဲ YBN နဲ့ဂျိုဟတ်ကိုခေါ်ယူခဲ့ပြီးနောက်ထပ်ကစားသမား3ယောက်လောက်ခေါ်ယူပေးဖို့ဂျိုဆေမော်ညိုရဲ့တိုက်တွန်းမှုကိုအသင်းဥက္ကဋ္ဌဒန်နီယယ်လီကစဉ်းစားနေပြီဖြစ်ကြောင်းသိရပါတယ်။လာမယ့်နေရာဒီမှာတော့ချန်ပီယံလိပြိုင်ပွဲကိုဝင်ခွင့်ရဖို့ဂျိုဆေမော်ညိုတောက်ဆိုထားတဲ့ကစားသမားတွေကနေ2ဦးလောက်ကိုခေါ်ယူပေးဖို့ထော့တနမ်ဟော့စပါဘက်ကပြင်ဆင်နေပြီးကလပ်သင်းတဲ့ဗန်နိုက်ဆိုင်ရာအချက်အလက်တွေနဲ့ကန့်ညီနိုင်မဲ့ကစားသမားတွေကိုရွေးချယ်ခေါ်ယူသွားမယ်လို့ဆိုရပါ။တခါအာစနယ်သင်းကလည်းပြီးခဲ့တဲ့ရာသီတနစ်တာအတွက်ကောင်းဆုံး twin goal ကိုရွေးချယ်ခဲ့ရမှာချက်စီဘက်ကိုတွင်းယူခဲ့တဲ့မာတင်နယ်လီရဲ့အတွင်းကိုကိုပြိတ်သက်တွေကအကောင်းဆုံးကိုဖြစ်မဲပေးရွေးချယ်ခဲ့ကြပါတယ်အဲ့ဘွဲမှာတယောက်ယွန့်နေတဲ့အာစနယ်ကဘရာဇီးလူငယ်ကစားသမားမာတင်နယ်လီရဲ့တကူတော်ဆွမ်းအားနဲ့တွင်းယူခဲ့တဲ့ဂိုးကိုအာစနယ်သင်းရဲ့တရာသီရဲ့အကောင်းဆုံးအတွင်းကိုဖြစ်သတ်မှတ်ရွေးချယ်ခဲ့တာလည်းဖြစ်ပါတယ်အာစနယ်ရဲ့လူငယ်ကစားသမားမတ်စမစ်ကတော့အင်္ဂလန်လိဝမ်ကိုတက်လာခဲ့တဲ့ဆွင်တန်တောင်းအသင်းကိုတရာသီအငှားသွားကစားတော့မှာဖြစ်ပါတယ်ပြီးခဲ့တဲ့ရာသီတုန်းကလည်းအာစနယ်သင်းရဲ့လူငယ်ကစားသမားဖြစ်ခြေစွမ်းပြနေတဲ့သူ့ကိုမီခဲအာတီတာကနောက်ရာသီကျော်မှာကလပ်သင်းရဲ့အဓိကကစားသမားသေးဖြစ်ဖြစ်လာဖို့အတွက်နောက်ထပ်တရာသီအငှားချဖို့ကြိုးပမ်းတာပါအာစနယ်သင်းရဲ့ဝါရင်နောက်ခံလူဒါဗီလူးဝစ်ကိုတော့ပြင်သစ်ကလပ်ရန်စ်အသင်းကခေါ်ယူဖို့ကြိုးပမ်းမှုတွေပြုလုပ်လာပါတယ်လာမယ့်ရာသီမှာတော့ပြင်သစ်ကလပ်ရန်စ်အသင်းကဥရောပချန်ပီယံလိပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခွင့်ရရှိတော့မှာဖြစ်လို့သူ့ကိုခေါ်ယူဖို့ကြိုးပမ်းနေပြီးဒါဗီလူးဝစ်ကိုစောင့်ကြည့်လျက်ရှိနေတာပါမီခဲအာတီတာကတော့သူ့အနေနဲ့ခံစစ်ပိုင်းမှာဝီလျံဆလီဘာအခြားနောက်ခံလူတွေကိုဆက်ပြီးထိမ့်သိမ့်နေတယ်လို့ဒါဗီလူးဝစ်လိုအတွေ့အကြုံရှိတဲ့ကစားသမားကိုလည်းဆက်ထိမ့်သိမ့်ဖို့အလိုရှိနေရပါအာစနယ်သင်းဟာအသင်းကောင်းဆောင်ဖီယာအမ်ရီအဘာမီယန်ကိုစာချုပ်သစ်ချုပ်ဆိုဖို့သဘောတူညီမှုရရှိခဲ့ပြီးနောက်အဲ့ဒီချုပ်ဆိုမှုကိုအတည်ပြုနိုင်ဖို့အဘာမီယန်ကိုစောင့်မျှော်လျက်ရှိနေတာပါလက်ရှိမှာတော့အဘာမီယန်ပါဝင်အာစနယ်ကစားသမားတွေကလိုယာတီအားလျက်ပေးထားတာကြောင့်သက်ဆိုင်ရာနိုင်ငံတွေမှာအပန်းဖြေအားယူနေတာဖြစ်လို့အာစနယ်သင်းကဖီယာအမ်ရီအဘာမီယန်ပြန်လာခြင်းထိစောင့်မျှော်ပြီးမှသူ့ရဲ့စာချုပ်သစ်ကိုထုတ်ပြန်ကြေညာသွားမယ်လို့ဆိုပါတယ်တတိယနေရာအဘာမီယန်ကတော့အာစနယ်သင်းနဲ့၃နှစ်စာချုပ်ချုပ်ဆိုမှဖြစ်ပြီးတပတ်လောက်ခပေါင်2သိန်းခွဲနဲ့အပိုစုချင်းငွေတွေမှာထပ်မံရရှိမှာလည်းဖြစ်ပါတယ်ရီယယ်မက်ဒရစ်အသင်းကတော့ကွင်းလေကစားသမားဟာမက်စ်ရိုဒရီဂက်စ်ကိုရောင်းချဖို့ပြင်ဆင်နေသလိုကစားသမားကိုယ်တိုင်ကလည်းအင်္ဂလန်ပရီးမီယာလိဂ်ကိုပြောင်းရွှေ့ခြင်းနဲ့လို့ဆိုပါတယ်ဆောပိုင်းတုန်းကတော့ဟာမက်စ်ရဲ့အေဂျင့်ဖြစ်သူဟိုဂေမန်ဒက်စ်ကိုယ်တိုင်ကပရီးမီယာလိဂ်ကလပ်တွေကိုကမ်းလှမ်းမှုပြုလုပ်ထားသလိုမန်ချက်စတာယူနိုက်တက်နဲ့အေဗာတန်အသင်းတွေကလည်းခေါ်ယူဖို့ကြိုးပမ်းလာတာပါလောက်ခလာစာတောင်းဆိုမှုမြင်မာတာကြောင့်ယူနိုက်တက်ကိုပြောင်းရွှေ့ဖို့ပြက်ပြဲခဲ့ပေမဲ့အေဗာတန်နဲ့အက်တလက်တီကိုမက်ဒရစ်အသင်းတွေကဟာမက်စ်ကိုခေါ်ယူဖို့ကြိုးပမ်းနေစေဖြစ်ပါတယ်ရီယယ်ကတော့ဟာမက်စ်ရိုဒရီဂက်စ်အပြင်တောင်မန်ကစားမဂါရက်ဘေးကိုရောင်းထုတ်ဖို့ပြင်ဆင်နေလို့နောက်ခံလူနာချိုဖနန်ဒက်စ်ကိုလည်းအသင်းကရောင်းချဖို့ကြိုးပမ်းလျက်ရှိနေကြောင်းသိရတာပါ
City Club AC Milan တင်းကလည်းမြောက်လန်တန်ကလပ် Tottenham Hotspur ရဲ့ Serge Aurier Arsenal တင်းရဲ့ Lucas Torreira နဲ့ Chelsea က Barca Yuguro ကိုခေါ်ယူနိုင်ဖို့အချိန်ဟုန်မြင့်ကြိုးပမ်းလျက်ရှိနေပါတယ်။လာမယ့်ရာသီမှာတော့ AC Milan ကဥရောပ Champions League ဝင်ခွင့်ရဖို့ထိပ်တန်းဆင့်ရှိတဲ့ကစားသမားတွေကိုခေါ်ယူဖို့ကြိုးပမ်းနေချိန် Tottenham Hotspur ရဲ့နောက်ခံလူ Serge Aurier ကိုပေါင်13တန်းနဲ့အရခေါ်ယူဖို့ကြိုးပမ်းနေတာပါ။ Barca ကပေါင်22တန်းထိတောင်းဆိုထားမှုကြောင့်ပြောင်းရွှေ့ခြေကိုဆက်ပြီးညှိနှိုင်းနေရဆဲဖြစ်လို့ Arsenal တင်းရဲ့ကွင်းလယ်ကစားမLucas Torreiraကိုလည်းစောင့်ကြည့်လျက်ရှိနေတာပါ။ဒါ့အပြင် Chelsea ရဲ့ကွင်းလယ်လူ Barca Yugo ကိုလည်းခေါ်ယူဖို့ကြိုးပမ်းနေချိန် Chelsea ဘက်ကတောင်းဆိုထားတဲ့ပေါင်35တန်းကိုပေးချေလိုခြင်းမရှိဘဲပေါင်တန်း20နဲ့အရခေါ်ယူနိုင်ဖို့ကြိုးပမ်းနေတာကြောင့် AC Milan အသင်းနေနဲ့လာမယ့်ရာသီမှာတော့ Premier League ကစားမ3ယောက်ကိုခေါ်ယူသွားနိုင်ဖွယ်ရှိနေတာပါ။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးကြတာပါ။ခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေ။အားလုံးကိုကျေးဇူးတင်ပါဗျာ။